အမျိုးသမီးသတင်းအောက်တယောက်တိုက်ရိုက်ထုတ်လင့်နေချိန်မှာသူ့ရဲ့ခန္ဓာကိုယ်အောက်ပိုင်းကိုထိကင်ခဲ့တယ်လို့ဆွဆွဲခံရပြီးနောက်စပိန်ရဲတပ်ဖွဲ့ကလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုနဲ့အမျိုးသားတယောက်ကိုဖမ်းဆီးလိုက်ပါတယ်။စက်တင်ဘာလ12ရက်ကမက်ဒရစ်မြို့မှာလူရမှုတစ်ခုအကြောင်းတိုက်ရိုက်တင်ဆက်ထုတ်လွှင့်နေတဲ့သတင်းထောက်အီဇာဗယ်လာတို့ကိုအမျိုးသားတယောက်ကထိကင်ခဲ့ပုံရပြီးအီဇာဗယ်လာတို့ကထိတ်တန့်ရင်ဆိုင်ချိန်မှာအဲ့ဒီအမျိုးသားကသူ့ခန္ဓာကိုယ်အောက်ပိုင်းကိုထိကင်ခဲ့တာမဟုတ်ဘူးလို့ညင်းဆိုခဲ့ပါတယ်။Miss Valado ကဆက်လက်တင်းဆက်ဖို့စ조사ခဲ့ပေမဲ့အစီအစဉ်မှုကကြားဝင်လာတာကြောင့်တိုက်ရိုက်ထုတ်လွှင့်မှုကိုရပ်တန့်ခဲ့ရပါတယ်။စပိန်အလုသမားဝန်ကြီးဌာနကဒီဖြစ်ရမှာအမျိုးသမီးတယောက်အပေါ်ကိုထိလက်ရောက်ပြုမှုသူကိုအပြစ်မပေးဘဲမနေသင့်ဘူးလို့ပြောဆိုထားပါတယ်။ဒီဖြစ်ရမှာအဲ့ဒီအမျိုးသားရဲ့လောက်ရက်ကိုအထင်ရှားတွေ့မြင်နေရပေမဲ့သူကညင်းဆိုပြီးအဲ့ဒီနေရာကရှောင်ထွက်သွားခဲ့တာပါ။ရဲတပ်ဖွဲ့ကအဲ့ဒီအမျိုးသမီးသတင်းတောက်ရဲ့ခန္ဓာကိုယ်အောက်ပိုင်းကိုထိကင်ခဲ့တဲ့ဆိုတဲ့အမျိုးသားကိုဖမ်းဆီးထားပြီးလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုနဲ့ဆွဲချက်တင်ထားပါတယ်။စပိန်နိုင်ငံမှာအမျိုးသမီးဘောလုံးအသင်းကမ္ဘာဖလားရရှိပြီးနောက်ဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌကကစားသမားတယောက်ရဲ့နှကမ်းကိုနမ်းခဲ့တဲ့ဖြစ်ရကြောင့်ပြဿနာအကြီးကျယ်တက်နေချိန်မှာဒီဖြစ်ရဖြစ်ပွားခဲ့တာဖြစ်ပါတယ်။